ိုင်းနိုင်ငံမှာနှစ်နှစ်တစ်ကြိမ်ကျင်းပတဲ့အာဆီယံအဆင့်အလောက်အကန့်ကျွမ်းကျင်ပြိုင်ပွဲမှာမြန်မာနိုင်ငံအနေနဲ့လုပ်ငန်းဧရိယာ9မျိုးပြိုင်ဆိုင်ဖို့ရည်ရွယ်ထားတယ်လို့အလုပ်သမားလူဝေမှုကြီးကြပ်ရေးနှင့်ပြည်သူ့ရာဝန်ကြီးဌာနကျွမ်းကျင်မှုလေ့ကျင့်ရေးသင်တန်းကြောင့်ရန်ကင်းကျောက်ဆရာမကြီးဒေါက်ခင်မအေးရဲ့ပြောကြားချက်အရသိရပါဗါတယ်အာဆီယံအဆင့်အလောက်အကန့်ကျွမ်းကျင်ပြိုင်ပွဲကိုဩဂုတ်လမှာကျင်းပမှာဖြစ်ပြီးရှင်ပြိုင်သူတွေအနေနဲ့ပြိုင်ပွဲကပေးအပ်တဲ့မေကွန်းလွာတဲ့ကအတိုင်းလက်တွေ့လုပ်ငန်းအကောင့်ထဲပေါ်ပြိုင်ဆိုင်ရမှာဖြစ်တယ်လို့ကျွမ်းကျင်မှုလေ့ကျင့်ရေးသင်တန်းကြောင့်ရန်ကင်းကျောက်ဆရာမကြီးဒေါက်ခင်မအေးကပြောပါဗါတယ်သူတို့ကမေကွန်းပေးတယ်အဲ့မေကွန်းကိုကြည့်ပြီးဖြေဆုံမဲ့သူကလက်တွေ့ဖြေဆုံရတယ်ပရိဘောကလက်သမားပြိုင်ပွဲဆိုရင်ပရိဘောကတက်တဲ့ဒီကလက်သမားလေးတွေကသွားပြိုင်မယ်သူတို့ကမေကွန်ပေးထားတယ်တန်နေတူတွေအဲဆက်ကရိယာတွေရေပေါ်ဆက်တွေတစ်သားချောင်းတွေအားလုံးချပေးထားတယ်တယောက်တစ်ယောက်ကို10ဘေးလောက်ရှိတဲ့နေရာမျိုးတွေပေးထားပြီးတော့ဖြည့်ရတယ်နောက်ပိတ်ဆုံးဗီဒီယိုလေးပြီးတဲ့အထိဇပွဲလေးပြီးတဲ့အထိဒါမှမဟုတ်ကလထိုင်လေးပြီးတဲ့အထိအဲမေကွန်အဲ့လိုမျိုးပြီးလှုပ်ပေးရတဲ့ပုံစံမျိုးနဲ့ပြိုင်တာကိုလက်တွေ့ဝါးရီရိုက်မယ်ခလုတ်တွေတက်မယ်မိခလုတ်တွေတက်မယ်ပန်နယ်ပုတ်တွေဆင်းမယ်အဲ့လိုပြိုင်ပွဲပါတရောက်ပြန်ဆိုင်မဲ့လုပ်ငန်းဧရိယာ9မျိုးမှာပရိဘောဂလုပ်ငန်းလက်သမားစောက်လုပ်ရေးလုပ်ငန်းအုပ်စီမော်တော်ယာဉ်ပြည်ပြင်စစ်ဆေးခြင်းအတက်ပညာလုပ်ငန်းပိုက်ဆက်လုပ်ငန်းဇပွဲတို့လုပ်ငန်းအချက်အပြုတ်စတဲ့လုပ်ငန်းမျိုးတွေပါဝင်တယ်လို့သိရပါဗျ။မြန်မာနိုင်ငံအနေနဲ့အလောက်ကန်ကျွမ်းကျင်မှုပြိုင်ပွဲကို6ချိန်မြောက်ကတည်းကစတင်ပြိုင်ပွဲဝင်ခဲ့ပြီး9ချိန်မြောက်မှာလည်းဝင်ရောက်ရှင်ပြိုင်ထားတယ်လို့သိရပါဗျ။လက်ရှိပြိုင်ပွဲတရောက်ရှင်ပြိုင်ဖို့မြန်မာနိုင်ငံသားဖြစ်ပြီးအသက်22နှစ်အောက်သက်ဆိုင်ရာကဏ္ဍအလိုက်အလောက်ကျွမ်းကျင်သူလူငယ်တွေပါဝင်ဖို့အခက်အခဲဖြစ်နေတယ်လို့ပြိုင်ပွဲကာလကိုရဲ့အတွက်ကုန်ကြစိတ်ကိုရိုင်းအကုန်ကြခံတွားရောက်ရမှာဖြစ်လို့အခက်အခဲရှိတယ်လို့ကျောင်းအောင်ဆရာမကြီးဒေါက်ခင်မအေးကပြောပါဗျ။ပြိုင်ပွဲဝင်မဲ့လူကမြန်မာနိုင်ငံသားဖြစ်ပြီးတော့အသက်22နှစ်အောက်လူငယ်လူရွယ်ကပရိဘောဂလက်သမားကျွမ်းကျင်ဆိုတာမျိုး electrician ကျွမ်းကျင်ဆိုတာမျိုးဝယ်ရာကျွမ်းကျင်ဆိုတာမျိုးရဖို့ဆရာမတို့မှလည်းရှာပါပါတယ်အခက်အခဲရှိတာအနည်းဆုံးပြိုင်ပွဲလုပ်တဲ့ရက်က4ရက်လောက်ရှိတယ်ပြိုင်ပွဲမတိုင်ခင်ရဲ့အမှတ်ပေးနေတဲ့ရက်ကအမှတ်ပေးပြီးတော့ရင်စုပေးပွဲရဲ့ဆိုတော့9ရက်လောက်ကြာထိုင်းနိုင်ငံရဲ့ဟိုတယ်တစ်ခုမှာလူအုပ်စုလိုက်ကြီး9ရက်လောက်နေဖို့အတွက်ကုန်ပြစိတ်တွေရှိတယ်အသွားပြန်လေရင်ကတွေရှိတယ်အဲ့တော့ကိုယ်စီရင်နဲ့ကိုသွားပြန်ရတဲ့အတွက်အခက်အခဲရှိတယ်။ကမ္ဘာအဆင့်လုပ်ငန်းကျွမ်းကျင်မှုပြိုင်ပွဲ Skill Competition ကိုနှစ်နှစ်တစ်ကြိမ်ကျင်းပသလိုအာဆီယံအဆင့်ကျွမ်းကျင်ပြိုင်ပွဲကိုလည်းနှစ်နှစ်တစ်ကြိမ်ကျင်းပတယ်လို့သိရပါဗျ။ပြိုင်ပွဲစီကံနဲ့ဤစနစ်ပိုင်းတွေကိုသိရှိဖို့ February 4ရက်ကနေ6ရက်အထိထိုင်းနိုင်ငံမှာပြုလုပ်တဲ့အာဆီယံအဆင့်အလောက်ကန်ကျွမ်းကျင်မှုပြိုင်ပွဲနဲ့ပတ်သက်တဲ့ဤစနစ်ပိုင်းညှိနှိုင်းဆွေးနွေးပွဲကိုအလောက်သမားညွန်ကြားမှုဦးစီးဌာနညွန်ကြားရေးမှုချုပ်ဦးဝင်းရှိန်နဲ့တာဝန်ရှိသူတွေတွားရောက်ခဲ့တယ်လို့သိရပါဗျ။ဒီသတင်းကိုစံထွက်ညွှန်ပြကရအောင်ထုံးပေးပို့တာဖြစ်ပြီးကျမဤလွင်ကတင်ဆက်တာပါ